تلك الرسل فضلنا بعضهم على بعض منهم من كلم الله ورفع بعضهم درجات وآتينا عيسى ابن مريم البينات وأيدناه بروح القدس ولو شاء الله ما اقتتل الذين من بعدهم من بعد ما جاءتهم البينات ولكن اختلفوا فمنهم من آمن ومنهم من كفر ولو شاء الله ما اقتتلوا ولكن الله يفعل ما يريد ငါရှင်မြတ်တီအချို့တမန်တော်များကိုအချို့တမန်တော်များထက်မြင့်မြတ်မှုပိုပြီးချီးမြှင့်တော်မူခဲ့သည်ဤသို့အချို့ကိုမြင့်မြတ်မှုပိုချီးမြှင့်သည့်အတွက်ကြံရှိသောတမန်တော်များသည်နှိမ့်ကျသွားသည်မဟုတ်ပေထိုတမန်တော်များထဲတွင်အလ္လာဟ်ရှင်မြတ်ကစကားပြောတော်မူခဲ့သည့်တမန်တော်များလည်းရှိသည်ထို့အပြင်အရှင်မြတ်တီထိုတမန်တော်များထဲမှအချို့ကိုအစဉ်များမြင့်တင်ပေးတော်မူခဲ့သည်၎င်းပြင်ငါအရှင်မြတ်တီမရီယမ်ဤသားတမန်တော်အီဆာကိုထင်ရှားသည့်တည်တည်လက္ခဏာများပေးတော်မူခဲ့သည့်အပြင်ကောင်းကင်တမန်ဂျိဘရီလ်ဖြင့်လည်းကိုညီအားပေးတော်မူခဲ့သည်ထို့ပြင်အလ္လာဟ်အရှင်မြတ်အလိုရှိတော်မူခဲ့လျင်ထိုတမန်တော်များ၏နောက်တွင်ရှိခဲ့ကြသူများသည်သူတို့ထံကိုထင်ရှားသည့်တည်တည်လက္ခဏာများရောက်ရှိခဲ့ပြီးသည့်နောက်အချင်းချင်းတက်ဖြတ်ကြမည်မဟုတ်ပေတို့ရာတွင်သူတို့သည်အချင်းချင်းကွယ်လွယ်ခဲ့ကြသည့်အတွက်သူတို့ထဲမှအချို့သည်အီမန်ယုံကြည်ခဲ့ကြပြီးအချို့သည်ကုဖ်ငြင်းပယ်ခဲ့ကြသည်ထို့အပြင်အကယ်၍အလ္လာဟ်အရှင်မြတ်အလိုရှိတော်မူခဲ့လျင်သူတို့သည်အချင်းချင်းတက်ဖြတ်ခဲ့ကြမည်မဟုတ်ပေတို့ရာတွင်အလ္လာဟ်အရှင်မြတ်သည်အရှင်မြတ်အလိုရှိတော်မူသည်ကိုပြုလုပ်တော်မူသည်يا ايها الذين امنوا وانفقوا مما رزقناكم من قبل ان ياتي يوم لا بيع فيه ولا خله ولا شفاعه والكافرون هم الظالمون او ايمان يونجيتو اباوندو nga shin myet ka atin do a pitana do mu kyeti pisi ousa mya de ma အတင်တို့သည်ထိုကရမက်နှင့်မရောက်မီပေကံလှူဒန်းကြပါထိုနေ့၌မြည်သည့်အယောင်းဝင်မြရှိမည်မဟုတ်ပေမိတ်ဆွေဖြစ်မှုလည်းရှိမည်မဟုတ်ပေဂျားဝင်အတနာခံလိုက်ပြောပေးမှုလည်းရှိမည်မဟုတ်ပေ၎င်းပြင်ကာဖေညစ်ပတ်သူများပင်မတရားကျွလုံသူများဖြစ်ကြသည်အလ္လာဟူလာအီလာဟာအီလာဟူဝလ်ဟိုင်ယူလ်ကယ်ယူမ်لا تأخذه سنة ولا نوم له ما في السماوات وما في الأرض من ذا الذي يشفع عنده إلا بإذنه يعلم ما بين أيديهم وما خلفهم ولا يحيطون بشيء من علمه إلا بما شاء وَسِعَ كُرْسِيُّهُ السَّمَاوَاتِ وَالْأَرْضِ وَلَا يَؤُودُهُ حِفْظُهُمَا وَهُوَ الْعَلِيُّ الْعَظِيمُ အလ္လာဟ်အရှင်မြတ်ထိုအရှင်မြတ်မှလွယ်၍ကိုးကွယ်ထိုက်သောအရှင်မရှိပေထိုအရှင်သည်အမြဲထာဝရရှင်နေတော်မူသောအရှင်အမြဲတည်ရှိလျက်ထိမ့်သိမ့်ဆောက်ရှောက်တော်မူသောအရှင်ဖြစ်တော်မူသည်အရှင်မြတ်အားနိုင်ကြီးခြင်းနှင့်အိပ်ဆက်ခြင်းကမဖြစ်စည်းနိုင်ပေကောင်းကင်များတွင်ရှိသမျှအရာများနှင့်ကဘာမြေတွင်ရှိသမျှအရာများကိုအရှင်မြတ်သာပိုင်ဆိုင်တော်မူသည်အရှင်မြတ်၏ခွင့်ပြုချက်မရှိဘဲအရှင်မြတ်ထံတွင်သူတစ်ပါးအတွက်ဂျားဝင်အတနာခံလိုက်ပြောပေးမိသူသည်မြည်သူရှိသည်။အရှင်မြတ်သည်သူတို့၏ရှေ့နောက်အဖြစ်အပျက်အကြောင်းစုံကိုသိတော်မူသည်ထို့အပြင်သူတို့သည်အရှင်မြတ်၏အသိတော်ထဲမှအရှင်မြတ်လိုရှိသည်မှလွဲ၍မြည်သည့်အရာကိုမျှလွှမ်းခြုံမသိနိုင်ကြပေရှင်မြတ်ကိုရစီသည်ကောင်းကင်များနှင့်ကဘာမြေအလုံးကိုဝင်းချုံထားသည်ထို့ပြင်ထိုကောင်းကင်များနှင့်ကဘာမြေကိုစောက်ရှောက်ရခြင်းသည်အရှင်မြတ်အားပင်ပန်းညီးဝေးစေခြင်းမရှိပေ၎င်းပြင်ရှင်မြတ်သည်အလုံးမြင့်မားထွတ်မြတ်လှတော်မူသောအရှင်အလုံးကြီးကျယ်မြင့်မြတ်တော်မူသောအရှင်ဖြစ်တော်မူသည်
لا إكراه في الدين قد تبين الرشد من الغي فمن يكفر بالطاغوت ويؤمن بالله فقد استمسك بالعروة الوثقى لا انفصام لها والله سميع عليم تتناروين أتين أجام شيبي لامان دي لاما ما أمان بين تنشاط وغيبي بشدي توقت وجاو جندو دي الله أشيم يهما الويوي لودام يا قوكوي دو إياه الله ولي الذين آمنوا يخرجهم من الظلمات إلى النور والذين كفروا أولياؤهم الطاغوت يخرجونهم من النور إلى الظلمات أولئك أصحاب النار هم فيها خالدون الله شميتي إيمان يجد مياكو قاكوه سوشاو سومارو مودي سويرو بشتو مودي شميتي تو إيمان يوجد مياغو أما إيمان ميا قرفا لينيانجي إسلام بدو تو يو بوساو نومو دي تو بين قافة نيبه دو مياي أسوي كيمو ميا دي شايتوان ميا بين بيجا دي ين شايتوان لو دي درو آ إسلام لينيانجي ما أما إيمان قرف ميا بدو بوساو جا دي درو دي نييدا ميا بيجا دي درو دي تو نييري نايب بين أمياني تنجامي دو ميا بيجا دي ألم تر إلى الذي حاج إبراهيم في ربه أن آتاه الله الملك إذ قال إبراهيم ربي الذي يحيي ويميت قال أنا أحيي وأميت قال إبراهيم فإن الله يأتي بالشمس من المشرق فأت بها من المغرب فبهت الذي كفر والله لا يهدي القوم الظالمين أدين دمان رو دي أجن دو بيهنگو متي مينگه باتلو لگاؤن آ الله شميكا أو چومو آنا بيروم گدي أبو مانا تاكا لگاؤن دي لگاؤں آ پھینزین مویمی رو مودو اشین نے پتہ یوے تمندو ابراہیم نے انیین کھوں پیو گیا دی تکھاروین تمندو ابراہیم گا پیو گیا دی جنو آ پھینزین مویمی رو مودو اشین میت دی شین زی رو مودو اشین تیزی رو مودو اشین پھٹو مو دی لگاؤں پھینگا پیو دی نا دی لے شین زی نائن دی تیزی نائن دی لگاؤں تمندو ابراہیم گا پیو دی ٹھو پھین امہ موچا اللہ اشین میت دی نیگو اشیب امہ ทั่วเสียรหมู่ดีโตภิยาอเต็นดีโทเนโกอนัพพะมะทั่วอองปิโลปาโตภิยากาเฟญิเปตุปิยินดีตวยเวอั้นออตวาเกปิลัมมันฉะไลยะรอดีโทเปญอลาชิมยัตติมะตยาจุตุนตุมยากูลัมมันญุนจาปะตะรอมะมูเป أو كالذي مر على قرية وهي خاوية على عروشها قال أنى يحيي هذه الله بعد موتها فأماته الله 100 عام ثم بعثه قال كم لبثت قال لبثت يوما أو بعد يوم قال بل لبثت 100 عام فانظر إلى طعامك وشرابك لم يتسنه وانظر إلى حمارك ولنجعلك آية للناس وانظر إلى العظام كيف ننشزها ثم نكسوها لحما فلما تبين له قال أعلم أن الله على كل شيء قدير تمحو أدين دمان رودي جندوكو متي مينگه بادلو تودو دي ميو يوادو يوادو
ဖြတ်တန်းသွားခဲ့သည်ထိုးရွာရှိအိမ်များသည်ခေါင်မိုးများပြိုကျပြီးနေရများသည်လည်းပြိုကျပျက်စီးလျက်ရှိသည်ထိုအချင်းအရာကိုတွေ့ပြီး၎င်းကပြောသည်အလ္လာဟ်အရှင်မြတ်သည်ဤမြို့ရွာအားပျက်စီးပြီးနောက်မိသည့်နီးဖြင့်ပြန်လည်ရှင်စီထူထောင်တော်မူပါမည်နီထိုကဲ့သို့ပြောသည့်အတွက်ကြောင့်အလ္လာဟ်အရှင်မြတ်သည်၎င်းအားနှစ်ပေါင်းတရာတည်စီတော်မူခဲ့သည်ထိုနောက်အရှင်မြတ်သည်၎င်းအားပြန်ရှင်စီတော်မူ၍မင်းမြန်းတော်မူသည်အသင်သည်မြည်မြကြံညောင်းစွာဤနေရာ၌နေခဲ့သည်၎င်းကပြန်ဖြေသည်ကျွန်ုပ်သည်ဒီနေ့တို့မဟုတ်နေ့ဤတစိ့တစ်ပိုင်းနေခဲ့ပါသည်အရှင်မြတ်ကမင်းရှိတော်မူသည်ထို့သောမဟုတ်ပေအမှန်စင်စစ်အသင်သည်နှစ်ပေါင်းတရာနေခဲ့ခြင်းဖြစ်သည်သူဖြစ်ရာအသင်သည်အသင်ဤစားပွဲတောက်ဖွဲ့များကိုကြည်ပါထိုစားပွဲများသည်ဤမြနှစ်ကြာသည့်တိုင်ပုတ်တိုးနန်းစော်ခြင်းမရှိပေထို့နောက်အသင်စီးသင်းလာသည့်အသင်ဤမြင့်တိရစ္ဆာန်ကိုလည်းကြည်ပါထို့နောက်ငါအရှင်မြတ်သည်အသင်အားလူများအတွက်တတ်သည့်လက္ခဏာတစ်ခုအဖြစ်ပြုလုပ်တော်မူရန်ဖြစ်သည်ထို့နောက်အသင်စီးလာသည့်မြည်အယောများကိုငါအရှင်မြတ်သည်မြည်ကဲ့သို့ဆက်ဆက်တော်မူပြီးအသားဖြင့်ဖုံးအုပ်တော်မူသည်ဆိုသည်ကိုလည်းအသင်ကြည့်ပါထို့နောက်၎င်းအတွက်ထိုအရာများထင်ရှားလာသည့်အခါ၎င်းကအမှန်စင်စစ်အလ္လာဟ်ရှင်မြတ်သည်အရာအလုံးအပေါ်အလွန်စွမ်းဆောင်နိုင်တော်မူသောအရှင်ဖြစ်တော်မူသည်ကိုကျွန်ုပ်သိရှိယုံကြည်ပါပြီဟုပြောဆိုခဲ့သည်ဝအစ်ကာလအစ်ဘရာဟီမရဘ်ဘီအရီနီကိုင်ဖာတူဟီယယ်မောတာقال أولم تؤمن قال بلى ولكن ليطمئن قلبي قال فخذ أربعة من الطير فصرهن إليك ثم اجعل على كل جبل منهن جزءا ثم ادعهن يأتينك سعيا وَعْلَمْ أَنَّ اللَّهَ عَزِيزٌ حَكِيمٌ ထို့ပြင်တခါတွင်တမန်တော်အီဘရာဟင်သည်ပြောဆိုခဲ့သည်"အိုကျွန်ုပ်အားဖန်ဆင်းမွေးမြူတော်မူသောအရှင်အရှင်မြတ်သည်တေသူများကိုမြည်သည့်နည်းဖြင့်ရှင်အောင်ပြုလုပ်တော်မူသည်ကိုကျွန်ုပ်အားပြသတော်မူပါ"အရှင်မြတ်ကအမင်းရှိတော်မူသည်အသင်တမန်တော်သည်ထိုအရာကိုမယုံကြည်ပါသလော"၎င်းတမန်တော်ကပြောဆိုသည်"အဖဲကြောင့်မယုံရပါမည်နီအမှန်ပင်ယုံကြည်ပါသည်တို့ရာတွင်ကျွန်ုပ်စိတ်ကျင့်နဲ့တင်းတင်ရဲ့အတွက်ပင်မြေးရခြင်းဖြစ်ပါသည်အရှင်မြတ်ဖန်ဆင်းနိုင်ကြောင်းကိုမမြင်ရဘဲနှင့်မှန်ကန်သည်ဟုတိရှိယုံကြည်လိုက်ခြင်းဖြစ်လေအီမန်အတွက်လုံလောက်ပြီးဖြစ်သည်ထို့အခါအရှင်မြတ်ကမိန့်တော်မူသည်တို့ဖြစ်လျင်အသင်သည်ငှက်လေးကောင်ကိုယူပြီးနောက်အသင်ထံတွင်တို့အားစပတ်လုပ်ပြီးအပိုင်ပိုင်းဖြတ်တော့လိုက်ပါထို့နောက်ထိုထဲမှတပိုင်းစီကိုတောင်တစ်ခုစီအပေါ်တင်ထားလိုက်ပါထို့နောက်အသင်သည်ထိုငှက်များကိုဟစ်ခေါ်လိုက်ပါထိုငှက်များသည်ပြန်ရှင်ပြီးအသင်ထံသို့ပြေးလာကြလိမ့်မည်ထို့နောက်စင်စစ်အလ္လာဟ်အရှင်မြတ်သည်တကောတော်နှင့်အလွန်လွှမ်းမိုးတော်မူသောအရှင်ပညာဉာဏ်အမျှော်မြင်နှင့်အလွန်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူသည်ကိုအသင်သိလိုက်ပါمثل الذين ينفقون أموالهم في سبيل الله كمثل حبة أنبتت سبع سنابل في كل سنبلة مئة حبة والله يضاعف لمن يشاء والله واسع عليم ميمي روئي بيسي أوسام ياغو الله أشم ياي لانوي သုံးဆွဲလှူဒန်းသူတို့၏ပမာသည်ကောက်နှံခုနှစ်နှံပေါက်စီသည့်မျိုးစင်နှင့်တူသည်ထိုကောက်နှံတနှံစီတွင်အစီပေါင်းတရာစီပါရှိသည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အရှင်မြတ်လူရှိတော်မူသောသူအတွက်ဆရတ်တဘိုးတိုးပွားစီတော်မူသည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အသိဉာဏ်ပညာနှင့်ဂယုဏကျဲဝန်းလျက်အရာအလုံးကိုဝန်းချုပ်ထားတော်မူသောအရှင်အကျွင်းမဲ့တည်တော်မူသောအရှင်الذين ينفقون أموالهم في سبيل الله ثم لا يتبعون
لا يتبعون ما أنفقوا منا ولا أذى لهم أجرهم عند ربهم ولا خوف عليهم ولا هم يحزنون جنو ميادي ترو إي بسي أوسا مياغو الله شميي لندو ناي دون سوي لدن جادي تو ناو ترو دي ترو دون سوي لدن دي يا مياغو جيزو كون پو جن لي مبيو جابي تو بيين سي دو خال لي مبي جابي تو دو ميا دوئ تو دو ميا يجو كو دو دي ترو آ پان زين موين ميو رو مو دو شين تان وين شي دي تو بيين ترو أبو روين ني دي سوين زيا ميا مشي دي أبيين ترو دي قول معروف ومغفرة خير من صدقة يتبعها أذى والله غني حليم قوم يدي زغادكم بيوسو جيني كون لو چندي بيسي أوسا بيگان بي سيدوكا ياؤن لو چندة بوغان دي تو بيين الله أشم يدي لو لا تنطا جين كين بي بيزون جويوا دو مو دو أشين لون تاو تا نيا دا ديكن ساينن دو مو دو أشين بشت دو مو دي يا أيها الذين آمنوا لا تبطلوا صدقاتكم بالمن والأذى كالذي ينفق ماله رئاء الناس ولا يؤمن بالله واليوم الآخر فمثله كمثل صفوان عليه تراب فأصابه وابل فتركه صلدا لا يقدرون على شيء مما كسبوا والله لا يهدي القوم الكافرين او إيمان يوجد أباوندو أدينو دي أدينو إي لودانا مياغو كون فوهمو سيتوخا بيمورو بيه أجندو كدو أجيني بيهو بيرو جاني تودو دي الله شميانني نصون نيغو ميونجي بي لو مياغو بيازايان دواتا تو إي بيسي أوسا آ لودان دي تو بيه يا تو إي بما دي بيان لأ چوموي دي جاوتون كدو بيه بيه دي لغان جاوتون بوروين ميجي مون أنيانيه تنيني دي لغان ناو لغان جاوتون بوغو دي تن دي مو يواجها لأي دو جاو 高照东地穆拉阿丹表求比战业地托比亚扎度娘地都若下回西部给家地亚娘的马米地亚的户户娘就说我亚西米姆后辈托比亚拉西米亚地咖啡欧苏阿兰曼牛家别的罗姆米姆后辈 ومثل الذين ينفقون أموالهم ابتغاء مرضات الله وتثبيتا من أنفسهم كمثل جنة بربوة أصابها وابل فآتت أكلها ضعفين فإن لم يصبها وابل فطل والله بما تعملون بصير تو بيين جنو ميادي ترو اي بيسي اوسا مياغو الله اشم يي جي نت نتامو شاپو يي دو ترو اي سنالو مياري ما يونجي مو دي تانزوا تابي لودان تون سوي جا دي تو دو مياي بما دي تنغون بو نائي شي دي اوين نت الا دو دي لغان اوين بو روين دي تان دي مو يوا تون دي دو لغان اوين دي 高一地南面古那是多脱色的给予托屋檐不得坦尼摩没有阿里人来摩不会偏偏地南脱檐龙老地托边阿拉心也地得诺比到地面古全面面诺母多些撇多母地 أيود أحدكم أن تكون له جنة من نخيل وأعناب تجري من تحتها الأنهار له فيها من كل الثمرات وأصابه الكبر وله ذرية ضعفاء فأصابها إعصار فيه نار فاحترقت كذلك يبين الله لكم الآيات لعلكم تتفكرون
သင်တို့ထဲမှဒူးတယောက်ဒီဤကဲ့သို့ဖြစ်ခြင်းကိုနှစ်သက်ပါသလိုထိုဒူးတွင်စွန်ပလွန်နှင့်သပြည့်ဥယျံတစ်ခုရှိသည်ထိုဥယျံအောက်မှဆန်းရည်ကြောင်းများစီးဆင်းနေသည်ထိုဥယျံထဲတွင်ထိုဒူးအတွက်တတိဝလံမျိုးစုံရှိသည်၎င်းနောက်ထိုဒူးထံကိုအသက်အရွယ်ကြီးရင်မှုဆက်ရောက်လာပြီးထိုဒူးထံတွင်အင်အားချိနဲ့သည့်တသမီများကလည်းရှိနေသည်ထိုနောက်လောင်မီးပါသည့်မုန်တိုင်းသည်ထိုဥယျင်ပေါ်တွင်ကျရောက်ပြီးထိုဥယျင်သည်လောင်ကျွမ်းသွားတော်သည်ဤသည်မှာလှူဒန်းပြီးသောလှူဒနာကိုဂုံဖော်ခြင်းပြဆခြင်းစိတ်ဒုက္ခပေးခြင်းများဖြင့်ဖြစ်စည်းသူ၏ပမာပင်ဖြစ်သည်ထိုကဲ့သို့ပင်အလ္လာဟ်ရှင်မြတ်သည်အသင်တို့စဉ်းစားကြရန်အသင်တို့အတွက်အယတ်တော်များကိုရှင်းပြတော်မူيا ايها الذين امنوا انفقوا من طيبات ما كسبتم ومما اخرجنا لكم من الارض ولا تيمموا الخبيث منه تنفقون ولستم باخذيه الا ان تغمضوا فيه واعلموا انAllah Ghaniyyun Hamid. O iman yong ji tu apang do, atin do di, tin do sha phwe ya shi di, tan pyan kaung mon di pisi ousa mya de ma, tong swae lu dan ja ba. Lagaw pyin, atin do atwa nga a shin myat ka mye ma thwat si di, tat thu, titi wonan sa di ya mya de ma le, tong swae lu dan ja ba. Chho pyin, atin do di, ma tan pyan nyan phin di pisi ousa mya de ma, tong swae lu dan yan.စေပင်မကူကြနှင့်ထို့ပြင်အသင်တို့သည်လည်းထိုညံဖျင်းသည့်အရာများကိုယူကြမည်သူများမဟုတ်ကြပေ။တို့ရာတွင်မလွဲမရှောင်သာမျက်စိမှိတ်ပြီးမှသာယူကြမည်။ထို့ပြင်အမှန်စင်စစ်အလ္လာဟ်အရှင်မြတ်သည်လိုလားတောင့်တခြင်းကင်းပြီးပြည့်စုံကြွယ်ဝတော်မူသောအရှင်အလွန်ချီးမွမ်းခြင်းခံထိုက်တော်မူသောအရှင်ဖြစ်တော်မူသည်ကိုအသင်တို့သိထားကြပါالشيطان يعدكم الفقر ويأمركم بالفحشاء والله يعدكم مغفرة منه وفضلا والله واسع عليم شيطان دي أدنو آ سينيامو بي چين چاو دي لگاؤن بيان تو دي أشمشي دي أيام يا سينيامو كو بجلو يا أدنو آ نيون جا دي ထို့ပြင်အလ္လာဟ်အရှင်မြတ်ကမူအသင်တို့အားအရှင်မြတ်ထံမှမောက်ဖီရတ်လွန်ငင်းချမ်းသာခွင့်အပြင်အကျိုးကျေးဇူးများကိုပါအသင်တို့အားပေးသနာရန်ဂရုပြုတော်မူသည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အသိဉာဏ်ပညာနှင့်ဂရုဏာကျေဝန်းလျက်အရာအလုံးကိုဝန်းချုံထားတော်မူသောအရှင်အကျွင့်မဲ့တည်တော်မူသောအရှင်ဖြစ်တော်မူသည်يُؤْتِي الْحِكْمَةَ مَنْ يَشَاءُ وَمَنْ يُؤْتَ الْحِكْمَةَ فَقَدْ أُوْتِيَ خَيْرًا كَثِيرًا وَمَا يَذَّكَّرُ إِلَّا أُولُو الْأَلْبَابِ အရှင်မြတ်သည်အရှင်မြတ်အလိုရှိသောသူကိုပညာဉာဏ်အမျှော်မြင်ပေးသနာတော်မူသည်ထို့အပြင်မည်သူမဆိုပညာဉာဏ်အမျှော်မြင်ပေးသနာတော်မူခြင်းခံရလျင်ထိုသူသည်ကောင်းခြင်းများစွာကိုဘေးဒနာတော်မူခြင်းခံလိုက်ရပြီဖြစ်သည်ထို့အပြင်ဉာဏ်ရှင်များမှလွဲ၍မြည်သူမျှတတိတရားမရကြပေဝမာအန်ဖကတုမ်မင်နဖကတ်အောနဒရတုမ်မင်နဇရဖအင်နလလာဟ်ယအလမ်ဝမာလိဇ်ဇာလီမီနမင်အန်ဆာထို့ပြင်အသင်တို့သည်မိသည့်အလှူကိုလှူသည်ဖြစ်စေသို့မဟုတ်မိသည့်အဋ္ဌံကိုပြုသည်ဖြစ်စေအမှန်စင်စစ်အလ္လာဟ်အရှင်မြတ်သည်ထိုအရာကိုတည်တော်မူသည်ထို့ပြင်မတရားကျူးလွန်မှုများအတွက်ကိုညီမိသူတို့တယောက်မျှရှိမည်မဟုတ်ပေအင်းတုဘဒုဆဒါကာတ်ဖနိအင်မာဟီဝအင်းတုခ်ဖူဟာဝတူတူဟာလ်ဖူကာရာဖဟူဝခိုင်ရွန်လကုမ်وَيُكَفِّرُ عَنْكُمْ مِنْ سَيِّئَاتِكُمْ وَاللَّهُ بِمَا تَعْمَلُونَ خَبِيرٌ အကယ်၍သင်တို့သည်အလှူဒါနများကို
ထင်ရှားစွာလှူမိဆိုလျင်လေကောင်းမြတ်သည်ထို့ပြင်အကယ်၍အသင်တို့သည်အလှူဒါနများကိုလျှို့ဝှက်ပြီးစင်ရဲသားများအားပေးကမ်းကြမည်ဆိုလျင်အသင်တို့အတွက်ပိုကောင်းသည်ထို့ပြင်အသင်တို့၏ပြစ်မှုဒုစရိုက်များထဲမှအချို့ကိုအရှင်မြတ်သည်ဖယ်ရှားပေးတော်မူမည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အသင်တို့ပြုလုပ်သည်များကိုအကျွေးမဲ့ကြားတိတော်မူသောအရှင်ဖြစ်တော်မူသည်လေးစအလိုက်ဟူဒါဟွမ်ဝလာကင်နัลလာဟ်ယဟ်ဒီမန်ယရှာဝမာတุนဖီကူမင်ခွိရ်ဖလီအန်ဖူစီကွမ်ဝမာတุนဖီကူနအစ်လဘတီဂေါအဝဂျ်ဟ်လာဝမာတุนဖီကူမင်ခွိရ်فَإِلَيْكُمْ وَأَنْتُمْ لَا تُظْلَمُونَ ၎င်းကာဖေတို့၏လမ်းမှန်ရရှိမှုသည်အသင်တမန်တော်၏အပေါ်တွင်တာဝန်မရှိပေ။တို့ရာတွင်အလ္လာဟ်အရှင်မြတ်သည်အရှင်မြတ်အလိုရှိတော်မူသောသူများကိုလမ်းမှန်ရစေတော်မူသည်။ထို့အပြင်အသင်တို့သည်ကောင်းသည့်အရာတွင်မှမြည်သည့်အရာပင်လှူသည်ဖြစ်စေ၎င်းသည်အသင်တို့အတွက်သာဖြစ်သည်။ထို့အပြင်အသင်တို့သည်အလ္လာဟ်အရှင်မြတ်၏နှစ်သက်မှုရရှိရအတွက်သာသုံးဆွဲလှူဒန်းကြသည်ထို့အပြင်အသင်တို့သည်ကောင်းသည့်အရာတွေမှမြည်သည့်အရာကိုလှူသည်ဖြစ်စေအသင်တို့သည်မတရားပြုလုပ်ခြင်းမခံရဘဲလျက်အသင်တို့သည်၎င်း၏အကျိုးကိုပြည့်ဝစွာပေးဆက်ခြင်းခံကြရမည်للفقراء الذين أحصروا في سبيل الله لا يستطيعون ضربا في الأرض يحسبهم الجاهل أغنياء من التعفف تعرفهم بسيماهم لا يسألون الناس إلحافا وما تنفقوا من خير فإن الله به عليم အလှူဒါနများသည်အလ္လာဟ်ရှင်မြတ်လမ်းတော်တွင်ဝိုင်းဝန်းပိတ်ဆို့ခြင်းခံနေကြရသည့်စည်ရသားများအတွက်ဖြစ်သည်သူတို့သည်သူတို့ဝမ်းစာရှာရန်ကဘာမြေတွင်တွာလာနိုင်ခြင်းမရှိကြပေတိတ်ခါဆောင်စည်းပြီးသူတို့၏လွဲချက်ကိုထုတ်ဖော်ပြောဆိုမှုမရှိခြင်းကြောင့်မသိနားမလည်သည့်သူကသူတို့ကိုချမ်းသာကြွယ်ဝသူများဟုထင်မှတ်ကြသည်အသင်တမန်တော်သည်သူတို့အားသူတို့၏အတွင်အပြင်လက္ခဏာဖြင့်ပင်စင်ရဲသည်ကိုတိနိုင်သည်သူတို့သည်လူများထံတွင်ဇုအတင်ပွဲကတ်လျက်မတောင်းကြပေထို့ပြင်အသင်တို့သည်ကောင်းသည့်အရာတည်းမှမြည်သည့်အရာကိုထူထီဖြစ်စေအမှန်စင်စစ်အလ္လာဟ်ရှင်မြတ်သည်ထို့အရာကိုအကျွမ်းမဲ့တည်တော်မူသောအရှင်ဖြစ်တော်မူသည်လဇီနယွန်ينفقون أموالهم بالليل والنهار سرا وعلانية فلهم أجرهم عند ربهم ولا خوف عليهم ولا هم يحزنون أجين دورو دي دورو إي بيسي أسا مياغو نيا ناي بيسي ني ناي بيسي تو تيكليا بيسي تين تين شاشا بيسي دون سوى لدن جا دي تو أدوى جاو သူတို့အတွက်သူတို့၏အကျိုးရလဒ်သည်သူတို့အားဟန်ဆင်းမွေးမြူတော်မူသောအရှိထံတွင်ရှိသည်ထို့အပြင်သူတို့အပေါ်တွင်မြည်သည့်အစိုးရင်စရာမျှမရှိသည့်အပြင်သူတို့သည်ပူဆွေးကြရမည်လည်းမဟုတ်ပေ الذين يأكلون الربا لا يقومون إلا كما يقوم الذي يتخبطه الشيطان من المس ذلك بأنهم قالوا إنما البيع مثل الربا وأحل الله البيع وحرم الربا فمن جاءه موعظة من ربه فانتهى فله ما سلف وأمره إلى الله ومن عاد فأولئك أصحاب النار هم فيها خالدون اتو سادو ميادي كيا ماني بيان تادي اكا قاون قاون ينعي جامي محوبي تو ياروين شايتوان بوكايوي ယူနေသည့်သူများယက်တကဲတို့သာယက်ကြလိမ့်မည်ထိုကဲ့သို့ဖြစ်ရသည်မှာသူတို့က
ကိုတန်ရောင်းဝယ်ခြင်းသည်လည်းအတိုးစားခြင်းကဲ့သို့ပင်ဖြစ်သည်ဟုပြောဆိုခြင်းကြောင့်ဖြစ်သည်ထို့အပြင်အလ္လာဟ်ရှင်မြတ်သည်ကိုတန်ရောင်းဝယ်ခြင်းကိုခွင့်ပြုထားတော်မူပြီးအတိုးစားခြင်းကိုတားမြစ်တော်မူခဲ့သည်တို့ဖြစ်ရာအကျဉ်သူသည်သူ့အားဖန်ဆင်းမွေးမြူတော်မူသောအရှင်ဤထံမှ၎င်းထံဆုံးမဩဝါဒရောက်ရှိလာခဲ့ပြီးနောက်အတိုးစားခြင်းကိုဟလလဟုမပြောဆိုတော့ဘဲအတိုးစားခြင်းကိုဟာရမ်ဟုယုံကြည်ကရဆိုင်လိုက်လျင်ဤအမိတ်မတိုင်မီကယူပြီးဖြစ်သည့်အရာအတိုးများသည်၎င်း၏ပစ္စည်းများပင်ဖြစ်သည်ဤအမိတ်သည်ကုရ်အန်ကြားရောက်ခဲ့စဉ်ကာလအတွက်တာဖြစ်သည်ယခုခေတ်အတွက်မဟုတ်ပေယခုခေတ်မှမူယူထားပြီးတော့အတိုးဟုသများသည်အတိုးသာလျင်ဖြစ်ပြီးအတိုးမယူတော့ဘူးဟုတောဘာလုံးလိုက်တော့ကြောင့်ယူထားပြီးဖြစ်သောအတိုးများသည်ဟလလဖြစ်မသွားပေဟာရမ်သာလျင်ဖြစ်သည်ထို့အပြင်၎င်း၏ကိစ္စသည်အလ္လာဟ်အရှင်မြတ်ဘတ်သို့အနံလိုက်ပြီးဖြစ်သည်၎င်းသည်စိတ်ထဲမှအမှန်တောဘာလုပ်၍ရဆိုင်ခြင်းဖြစ်၏ဖြစ်၏ဆိုသည်ကိုအသင်တို့အနေဖြင့်မကောင်းထင်မြင်ရန်အခွင့်မရှိပေထို့အပြင်အကျဉ်သူများသည်ထပ်မံပြီးအတိုးစားခြင်းကိုပြုလုပ်ကြလျင်သူတို့သည်ငရဲသားများပင်ဖြစ်ကြသည်သူတို့သည်ထိုငရဲမီးတွေတွင်အမြဲနေကြရမည်သူများဖြစ်ကြသည်ယမ်ဟကူလ္လာဟူရ်ရီဘာဝယူရ်ဘီဆဒကာတီဝလ္လာဟူလာယူဟစ်ဘူကุลကဖ္ဖာရင်အသီမ်အလ္လာဟ်ရှင်မြတ်သည်အတိုးကိုစုပ်ယုပ်ရော့နေပျက်စီးစေတော်မူပြီးအလှူဒါနကိုတိုးပွားစေတော်မူသည်ထို့အပြင်အလ္လာဟ်ရှင်မြတ်သည်အလွန်ကျေးဇူးကံညင်းပယ်သည့်ပြစ်မှုကျွလွန်သူတိုင်းကိုနှစ်သက်တော်မမူပေإن الذين آمنوا وعملوا الصالحات وأقاموا الصلاة وآتوا الزكاة لهم أجرهم عند ربهم ولا خوف عليهم ولا هم يحزنون أما زنزي جندرودي إيمان يونجي كيجابي قوميتي لويا مياهو بيلو كيجادي توبين درودي صلاة وبيوهوكو دي ساو كيجابي စကတ်စင်ရဒနှင့်လိုအပ်သူများ၏ဝေစုကိုပေးဆောင်ခဲ့ကြသည်ထိုသူများအတွက်သူတို့၏အကျိုးရလဒ်သည်သူတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်ထံတွင်ရှိသည်ထို့အပြင်သူတို့အပေါ်တွင်မြည်သည့်အစိုးရစရာမျှလည်းမရှိသည့်အပြင်သူတို့သည်ပူဆွေးကြရမည်လည်းမဟုတ်ပေယာအိယူဟာလဇီနာအာမနုတကူလ္လာဟာဝဇရူမာဘကီယမင်နရရီဘာအင်ကွန်တုမ်အိုအီမန်ယုံကြည်သူအပေါင်းတို့အကယ်၍အသင်တို့သည်ယုံကြည်သူများဖြစ်ခဲ့ကြသည်ဆိုလျင်အလ္လာဟ်ရှင်မြတ်အားကြောက်ရွံ့ကြပါထို့အပြင်ရယူရန်ကြံရှိနေသည့်အတိုးများကိုလည်းစွန့်လွတ်လိုက်ကြပါفإن لم تفعلوا فأذنوا بحرب من الله ورسوله وإن تبتم فلكم رؤوس أموالكم لا تظلمون ولا تظلمون تو نو اكيوي ادينو دي تو امين دو اتاي مبيو لو كي جا لي الله اشي ميت ني اشي ميت رسول تمن دو بما سيتجينيا مو كو نا ٹھون لاي با تو بين اكيوي ادينو دي တိုးစားခြင်းကိုရက်ခါအရှင်မြတ်ဘတ်တို့လှည့်ပြီးအမားဝန်ခံခဲ့ကြလျင်အသင်တို့၏ရင်းငွေများသည်အသင်တို့အတွက်ဖြစ်သည်အသင်တို့သည်ငွေရင်းထက်ပိုပြီးတိုးယူကသူတစ်ပါးအားမတရားပြုလို့နစ်နာစေကြမည်လည်းမဟုတ်ပေ၎င်းအပြင်အသင်တို့သည်ငွေရင်းပြန်ရသည့်အတွက်သူတစ်ပါး၏မတရားနစ်နာမှုပြုခြင်းကိုလည်းခံကြရမည်မဟုတ်ပေوإن كان ذو عسرة فنظرة إلى ميسرة وأن تصدقوا خير لكم إن كنتم تعلمون أكي يوي دينو تنما چي نها تادي دو دي سينيه جده دو پس لين چون ليه دي اتي اجوي سايا مي اچينگو ساون زاين بيا مي تو نو مسنان دي دو تنما اجوي گو อยู่တော့ပဲအလူဒါနာအဖြစ်အသင်တို့စွန့်လူလိုက်ခြင်းသည်အကယ်၍၎င်းစွန့်လူခြင်းဤအကျိုးဆဝတ်ကိုအသင်တို့တိကျမည်ဆိုလျင်၎င်းသည်အသင်တို့အတွက်ပိုကောင်းသည်ဝတ်တကူယောမန်တူရ်ဂျာဦနဖီဟီအီလာလာဆွမ်မတဝဖာကุลနဖ်စ်မာကဆဘတ်ဝဟွမ်လာယဇလမူန်ထို့ပြင်အသင်တို့သည်အကျင့်နေ့ကိုကြောက်ကြပါထိုနေ့၌အသင်တို့သည်
အလ္လာဟ်အရှင်မြတ်ထံသို့ပြန်ပို့ခြင်းခံကြရမည်ထို့နောက်လူတိုင်းသည်သူတို့ရှာဖွေပြုခြင်းခဲ့ကြသည့်အရာများကိုသူတို့သည်မတရားပြုခြင်းမခံကြရဘဲလျက်နှင့်အပြစ်အဝပြန်ပေးဆက်ခြင်းခံကြရမည်يا ايها الذين امنوا اذا تداينتم بدين الى اجل مسمى فاكتبوه وليكتب بينكم كاتب بالعدل ولا ياب كاتب ان يكتب كما علمه الله فليكتب وليملل الذي عليه الحق وليتق الله ربه ولا يبخس منه شيئا فإن كان الذي عليه الحق سفيها أو ضعيفا أو لا يستطيع أن يمله فليملل وليه بالعدل او إما يونجدو أباوندو أتنو دي أتنو أتشين جين أتشين قالات كو أتي تحمد بي أجوينني يانوي جادي أكا توكي ساقو စာရွက်စာတမ်းဖြင့်ရင်မှတ်ထားကြပါထို့ပြင်စရေတဦးသည်အတင်းတို့ကြား၌မျှတစွာရေးသားပေးရမည်ထို့ပြင်စရေတဦးသည်သူအားအလ္လာဟ်အရှင်မြတ်တင်ပေးထားသည့်အတိုင်းရေးသားပေးခြင်းကိုမငင်းပယ်ရပေထို့ကြောင့်သူသည်ရေးသားပေးရမည်ထို့ပြင်ကြွေးဆက်ရန်တာဝန်ရှိသူကလည်းပြောပြရေးသားစီရမည်ထို့ပြင်ရေးသားခိုင်းသည့်အခါတွင်သူအားဖန်ဆင်းဝိမှုတော်မူသည့်အလ္လာဟ်အရှင်မြတ်အားကြောက်ပြီးထို့အကျွေးပမာဏတည်းမှရှော့ပေါ်ရေခိုင်ခြင်းမပြုရပေထို့ပြင်အကယ်၍ကျွေးဆက်ရန်တာဝန်ရှိသူသည်အတိညာနည်းသူဖြစ်လျင်သို့မဟုတ်ချိနဲ့သူဖြစ်လျင်သို့မဟုတ်ပြောပြရေခိုင်ရန်မစွမ်းဆောင်နိုင်လျင်သူ၏အုတ်ထင်းသူကမျက်တာစွာဖြင့်ပြောပြရေခိုင်စေရမည်واستشهدوا شهيدين من رجالكم فإن لم يكونا رجلين فرجل وامرأتان ممن ترضون من الشهداء أن تضل إحداهما فتذكر إحداهما الأخرى ولا يأبى الشهداء إذا ما دعوا ထို့ပြင်အသင်တို့သည်အသင်တို့ယောက်ျားများတွင်မှတက်တည်နှစ်ဦးကိုထားကြပါထို့ပြင်အကယ်၍ထိုတက်တည်နှစ်ဦးသည်ယောက်ျားနှစ်ဦးမဖြစ်ကြလျင်အသင်တို့နှစ်တက်သည့်တက်တည်များတွင်မှယောက်ျားတဦးနှင့်မိန်းမနှစ်ဦးဖြစ်ရမည်မိန်းမနှစ်ဦးဖြစ်ရသည့်အကြောင်းကားမူထိုမိန်းမနှစ်ဦးထဲမှတဦးမေလျော့လျင်ကျန်တဦးကထိုတဦးကိုတတိပေးနိုင်ရန်အတွက်ပင်ဖြစ်သည်၎င်းပြင်တက်တည်များသည်လည်းသူတို့အားဖိတ်ခေါ်ခြင်းခံရသည့်အခါမငင်းပယ်ရပေ ولا تسأموا أن تكتبوا صغيرا أو كبيرا إلى أجله ذلكم أقسط عند الله وأقوم للشهادة وأدنى ألا ترتابوا إلا أن تكون تجارة حاضرة تديرونها بينكم فليس عليكم جناح ألا تكتبوها وأشهدوا إذا تبايعتم ولا يضار كاتب ولا شهيد وإن تفعلوا فإنه فسوق بكم توبين أدنودي၎င်းအကျွေးကိစ္စကိုသေးသည်ဖြစ်စေကြီးသည်ဖြစ်စေတတ်မှတ်ကာလအထိအသင်တို့ရေးကြရန်မပြင်းရကြနှင့်၎င်းသည်အလ္လာဟ်အရှင်မြတ်ထံမှပုံမူမျှတသည့်နီလံဖြစ်ပြီးတတ်တည်ခံရန်ပုံမူခိုင်လုံသည့်နည်းဖြစ်သည်ထို့ပြင်အသင်တို့တန်တရာကင်းရန်အနည်းဆက်ဆုံးနီလံလည်းဖြစ်သည်တို့ရာတွင်အယောင်အဝယ်သည်အသင်တို့၏ကြားတွင်လက်ငင်းအလဲအလဲပြုလုပ်ကြသည့်အယောင်အဝယ်ဖြစ်လျင်ရေးသားခြင်းမပြုလျင်လေအသင်တို့အပေါ်တွင်မြည်သည့်အပြစ်မျှမရှိပေထို့ပြင်အသင်တို့လက်နှင်းအယောင်အဝယ်လုပ်သည့်အခါတွင်လည်းအသင်တို့သည်တက်တည်များထားကြပါထို့ပြင်မြည်သည့်စရေနှင့်မြည်သည့်တက်တည်ကားမျှနစ်နာစေခြင်းမခံရပေထို့ပြင်အကယ်၍အသင်တို့သည်၎င်းနစ်နာစေခြင်းအရာကိုပြုလုပ်ကြလျင်
ထိုအရာသည်အသင်တို့တွင်အပြစ်တစ်ခုဖြစ်သည်ဝတ်တကူလ္လာဟ်ဝယူအလ္လီမကူမ်လ္လာဟ်ဝလ္လာဟ်ဘီကุลလီရှိုင်အင်အလီမ်ထို့ပြင်အသင်တို့သည်အလ္လာဟ်အရှင်မြတ်အားကြောက်ကြပါ၎င်းပြင်အလ္လာဟ်အရှင်မြတ်သည်အသင်တို့ကိုတင်ကြားပြတ်တပေးတော်မူသည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အရာအလုံးကိုအကျွင့်မဲ့တည်တော်မူသောအရှင်ဖြစ်တော်မူသည်وَإِن كُنتُمْ عَلَى سَفَرٍ وَلَمْ تَجِدُوا كَاتِبًا فَرِهَانٌ مَقْبُوضَةٌ فَإِنْ أَمِنَ بَعْضُكُمْ بَعْضًا فَلْيُؤَدِّ الَّذِي اؤْتُمِنَ أَمَانَتَهُ وَلْيَتَّقِ اللَّهَ رَبَّهُ وَلَا تَكْتُمُوا الشَّهَادَةَ وَمَنْ يَكْتُمْهَا فَإِنَّهُ آثِمٌ قَلْبُهُ وَاللَّهُ بِمَا تَعْمَلُونَ عَلِيمٌ ထို့ပြင်အကယ်၍အသင်တို့သည်ခရီး၌ရှိနေစဉ်အကျွေးရောင်းဝယ်မှုအတွက်စည်ရေးတူးကိုမျှမတွေ့ရှိရလျင်စိတ်ချရရန်အာမခင်ပစ္စည်းတစ်စုံတစ်ခုထားခဲ့ရမည်တို့ရာတွင်အကယ်၍အသင်တို့သည်တူးနှစ်တူးစိတ်ချခဲ့ကြသည်ယုံကြည်စိတ်ချခြင်းခံရသည့်အကျွေးဖြင့်ဝယ်ယူသူသည်သူအားဖန်ဆင်းမွေးမြူတော်မူသည့်အလ္လာဟ်အရှင်မြတ်အားကြောက်ပြီးအကျွေးဖြင့်ရောင်းသူ၏အကျွေးကိုပေးဆက်ရမည်၎င်းပြင်အသင်တို့သည်တိမြင်သမျှကိုမထိန်ချန်ကြနှင့်ထို့ပြင်အကျဉ်သူသည်တွေ့မြင်သမျှကိုထိန်ချန်မည်ဆိုလျင်အမှန်စင်စစ်ထိုသူ၏စိတ်နှလုံးသည်ပြစ်မှုကျူးလွန်သူ၏စိတ်နှလုံးဖြစ်မည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အသင်တို့ပြုလုပ်တည်များကိုအကျွင့်မဲ့တည်တော်မူသောအရှင်ဖြစ်တော်မူသည်လစ်လာဟီမာဖစ်ဆမာဝါတီဝမာဖီလ်အော့ဝအင်တူဘဒူမာဖီအန်ဖူစီကွမ်အော့တခ်ဖူဟူယူဟာစီဘကွမ်ဘီလ္လာဖယဂ်ဖီရူလီမန်ယရှာဝယူအဇ်ဘမန်ယရှာوالله على كل شيء قدير မိုးကောင်းကင်များတွင်ရှိသည်များအရာများနှင့်မြေပထဝီတွင်ရှိသည်များအရာများအလုံးသည်အလ္လာဟ်အရှင်မြတ်သာပိုင်ဆိုင်ပေသည်ထို့ပြင်အသင်တို့သည်အသင်တို့၏စိတ်များထဲတွင်ရှိသည်များကိုထုတ်ဖော်၍ပြောသည်ဖြစ်စေလျှို့ဝှက်၍ထားသည်ဖြစ်စေအလ္လာဟ်အရှင်မြတ်သည်ထိုအရာများနှင့်ပတ်သက်၍အသင်တို့အားစစ်ဆေးမင်းမြန်တော်မူမည်ထို့နောက်အရှင်မြတ်သည်မိမိအလိုရှိတော်မူသောသူကိုလွန်ငင်းချမ်းသာ권ပေးတတော်မူပြီးမိမိအလိုရှိတော်မူသောသူကိုအပြစ်ဒဏ်ပေးတော်မူမည်ထို့ပြင်အလ္လာဟ်အရှင်မြတ်သည်အရာအလုံးအပေါ်အလွန်ဆွမ်းဆောင်နိုင်တော်မူသောအရှင်ဖြစ်တော်မူသည်အာမနရ်ရာဆူလဘီမာအွန်ဇလအီလိုင်ဟီမင်ရဘ်ဘီဟီဝလ်မုအ်မီနူနكل آمن بالله وملائكته وكتبه ورسله لا نفرق بين أحد من رسله وقالوا سمعنا وأطعنا غفرانك ربنا وإليك المصير تمنى محمد دي لقاؤا تنزيم ومير ومود وأشين تنمى لقاؤا تندو ချပေးခြင်းခံရသည့်အရာကုရ်အန်ကျမ်းတော်ကိုယုံကြည်ခဲ့ပေပြီထို့ပြင်မုအ်မင်ယုံကြည်သူများအားလုံးသည်လည်းယုံကြည်ခဲ့ကြပေပြီသူတို့အားလုံးသည်အလ္လာဟ်အရှင်မြတ်အရှင်မြတ်၏ကောင်းကင်တမန်တော်များအရှင်မြတ်၏ကျမ်းငယ်များနှင့်အရှင်မြတ်၏ရစူးတမန်တော်များအားလုံးကိုယုံကြည်ခဲ့ကြသည်သူတို့ကပြောဆိုကြသည်ကျွန်ုပ်တို့သည်အရှင်မြတ်၏ရစူးတမန်တော်များထဲမှမည်သည့်ရစူးတမန်တော်တစ်ပါးကိုမျှခွဲခြားခြင်းမပြုကြပေအားလုံးကိုယုံကြည်ကြပါသည်ထို့ပြင်သူတို့သည်အရှင်မြတ်ထံပြောဆိုလျှောက်ထားကြသည်ကျွန်ုပ်တို့သည်အမိန့်တော်များကိုကြားကြပြီးလိုက်နာခဲ့ကြပါသည်အိုကျွန်ုပ်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်အရှင်မြတ်လူငင်းချမ်းသာ권ပေးတနာတော်မူခြင်းကိုကျွန်ုပ်တို့လိုလားတောင်းတကြပါသည်၎င်းပြင်နောက်ဆုံးပြန်လှည့်ရာစခန်းသည်လည်းအရှင်မြတ်ထံ၌သာဖြစ်ပါသည်لا يكلف الله نفسا إلا وسعها لها ما كسبت وعليها ما اكتسبت ربنا لا تؤاخذنا إن نسينا أو أخطأنا
ربنا ولا تحمل علينا إصرا كما حملته على الذين من قبلنا ربنا ولا تحملنا ما لا طاقة لنا به واعف عنا واغفر لنا وارحمنا أنت مولانا فانصرنا على القوم الكافرين الله أشميتي ميدوكو ميا तू तन नाइन दी छ पोपी डावें पेरो ममू बे तू शापुए सिपू के दी कौन दी यामिया दी तू ट्वेपें फिपी तू शापुए सिपू के दी मकाऊं दी यामिया दी ले तू ही पोनाई पें टिशी मी फिती देनो दी शिम्यत ठनुए ई के तू सुधाऊं जावा ओ चनो तो आ पहन्जे मुमिरो मुदो अशे चनो तो दी मेयो बी तो महो मायुए चुचो बी चुमी के दी मकाऊं म्याने पत्ते युए အရှင်မြတ်တီကျွန်တော်တို့အားဖန်စီအရေးယူတော်မမူပါနှင့်ထို့ပြင်အိုကျွန်တော်တို့အားဖန်စီမွင့်မြူတော်မူသောအရှင်အရှင်မြတ်တီကျွန်တော်တို့မတိုင်မီယခင်ကသူမြတ်အပေါ်တွင်လေးလံသည့်ဝင်ကိုအရှင်မြတ်တင်ထားခဲ့တဲ့ကဲ့သို့ကျွန်တော်တို့အပေါ်တွင်တင်တော်မမူပါနှင့်ထို့ပြင်အိုကျွန်တော်တို့အားဖန်စီမွင့်မြူတော်မူသောအရှင်အရှင်မြတ်တီကျွန်တော်တို့မတဆွမ်းနိုင်သည့်တာဝန်ကိုလည်းကျွန်တော်တို့အားထမ်းဆောင်စေတော်မမူပ
ကျွန်တော်တို့အားလွန်ငင်းချမ်းသာ၍ပေးသနာတော်မူပါထို့ပြင်အရှင်မြတ်သည်ကျွန်တော်တို့အားတနာကျင်တော်မူပါအရှင်မြတ်သာကျွန်တော်တို့ဤအရေးကိစ္စများကိုစီမံခန့်ခွဲပေးသည့်အရှင်သခင်ဖြစ်တော်မူပါသည်တို့ဖြစ်ရာအရှင်မြတ်သည်ကျွန်တော်တို့အားကာဖယ်ညှင့်ပယ်သူများအပေါ်တွင်အောင်နိုင်မှုရရန်ကူညီတော်မူပါ